Hello, my name is Miao. Now the Mia Hose Mia Amianas in Nayandrale Aunaga Colony. Now the Mia Hose Mia Amianas in Nayandrale and she are little with Dobu Mami Javane. No, I don't know Chimmy Chipran Bow, say Janajan Guijamajene, Pidonia Bazi. You sumo gong down with a baracmia, Alome Chizu Jamare, Kegusala Vio Siai, Kanjosa Hose and Yugo, Selegis you Nazi, Abi Dojavan. Come here. Oh, Natalne, Nasaligunia. ကနန်းလေးလုံးလုံးပေါင်းလိုက်လို့ရှိရင်နှစ်ငယ်၃ညရဲ့နှစ်ငယ်၄ရဲ့ပေါင်းလိုက်တာဖြစ်တဲ့အတွက်ပေါင်းညဟာကျွန်တော်တို့ရှေ့ဆိုတဲ့ခန္ဓာလေးရပါတယ်ရှေ့ဆိုတဲ့သင်္ကေတဟာအင်္ဂလိပ်သင်္ကေတတော့2024ခုနှစ်တင်္ကြန်ဖြစ်ပါတယ်။ဒါကြောင့် ရှင်သေးကိုဖန်တာတဲ့ဆွမ်းအားရှင်မိမတယောက်ကတဲတော့နံပါတ်8တင်္ကြန်ဖြစ်ပါတယ်။ဒါကြောင့်မလို့ဒါဟာတကူးဆွမ်းအားကြီးမားတဲ့နော်တကူးဆွမ်းအားကြီးမားတဲ့နှစ်တစ်ခုဖြစ်ပါတယ်။ဒီကတော့ဘယ်လိုလဲဆိုတော့ရင်းဆိုင်တဲ့တောချင်သေးကိုယဉ်ကျေးအောင်ဆောင်ရွက်နိုင်ခြင်း။ဒါကြောင့်မလို့ဒီနေ့ဟာဉာဏ်ပညာနဲ့ပတ်သက်တာဒါကပညာရည်တွေနဲ့ပတ်သက်တာ နော်စမ်းကျယ်တဲ့သဘောဆွမ်းရည်နဲ့ပတ်သက်တာနဲ့ဆက်နွယ်နေတဲ့နှစ်တစ်ခုဖြစ်ပါတယ်။အထူးအားဖြင့်တော့ကျွန်တော်တို့ဒီဆွမ်းအားကြီးမားတဲ့နော်ဆွမ်းအားကြီးမားတဲ့တင်္ကြန်ရဲ့နမိတ်ပုံဖြစ်တယ်။ဒါဆွမ်းအားကြီးမားတဲ့တင်္ကြန်ရဲ့နမိတ်ပုံဖြစ်တယ်။အထူးအားဖြင့်တော့ကမ္ဘာလောကရဲ့နော်မွေးဖွားခြင်းအမတ်တဲ့ဒါမှမဟုတ်ကမ္ဘာလောကရဲ့မိခင်တဲ့ကမ္ဘာလောကရဲ့အမျ
ပါဝရီဟာတော့သူတို့အရှင်ဟုံးအလွန်ကြီးမားတာဖြစ်တယ်ဒါကြောင့်မလို့2024ခုနှစ်မှာအလုပ်တွေစတင်မှုဆိုရင်အမျိုးသမီးတွေနဲ့ပတ်သက်တဲ့အလုပ်တွေဟာစတင်မှုလို့အလွန်ကောင်းတယ်ဥပမာဆိုပါစို့တော့အမျိုးသမီးဂျမားရေးဆေးခန်းမျိုးအမျိုးသမီးတော့အမျိုးသမီးတွေနဲ့ပတ်သက်တဲ့အသင်တန်းမျိုးတွေအမျိုးသမီးတွေပတ်သက်တဲ့ဖက်ရှင်မျိုးတွေစပယ်မိတ်ကပ်မျိုးတွေအလားပါဆိုင်ရာမျိုးတွေနောက်တစ်ခါ
ဖြစ်တဲ့နှစ်တစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့2024လေးခုနှစ်မှာလုပ်ငန်းတွေစတင်မယ်ဆိုရင်အမျိုးသမီးစွမ်းအားနဲ့ပတ်သက်တဲ့လုပ်ငန်းတွေစတင်တဲ့နေဆိုတဲ့နှစ်တစ်ခုဖြစ်ပါတယ်။ဒါကြောင့်2024လေးခုနှစ်ဟာအမျိုးသမီးတွေရဲ့စွမ်းအားပြောင်းရတဲ့နှစ်တစ်ခုဖြစ်တယ်။မျိုးသမီးတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေဥပမာဖက်ရှင်တွေအချုပ်ဆိုင်တွေနောက်နောက်အမျိုးသမီးတွေတကယ
Hello, Nimuma, nobody got a barrels at all. Don't quite doubt, yes, or those who are, no? Don't see chances of the thing in Daha. Name me the go, don't you have PM you, a big babu yell up today. ตะยามณท่าน24ခုနှစ်ဟာနေမြင့်တိတိချက်ထွင်တာမျိုးတဏျာနဲ့တဏျာအရှင်ဟုံပြင်းပြင်းနဲ့ရွှေပြောင်းလိုက်တာမျိုးတဏျာမှာအခြေကျလိုက်တာမျိုးတဏျာမှာအရှင်ဟုံကြီးနဲ့နေမြင့်ပိုင်ဆိုင်မှုခါမျိုးဆိုသင်္ကေတပြတယ်ဒါကြောင့်စီးပွားရေးနေနဲ့ပတ်သက်တဲ့ပတ်သက်မဲ့ဆိုရင်တော့အပြောင်းလဲတွေဟာအရှင်ဟုံကြီးကြီးမားမားနဲ့အောင်မြင်မှုကိုရရှိတယ်အဲ့တော့ဒီနေရာမှာနော်တည်တည်ပဲအောင်မြင်တဲ
အောင်မြင်တယ်ဆိုတော့အဓိပ္ပာယ်မျိုးဖြစ်ပါတယ်เนาะ
Now the quarter barnes are dope quack. Quest without a barnes are. Generally quack, she quack, thingy dava. No, you don't know. The choke is arrival. Yea, yea, one way. Joe kind son of beer, I mean, who is you? No, D. General Salimingui. No, Salimingui are lama. A man gone to be MPM, so you lead Lorecama, lead the Piama, Shuli Mani Bala, Tabi met Salimingui, Shuli Manu, Mayuba. Tulu Jenna, being pitted with Shuli Manu, Majin, Shuli Malone, no, Majina, Kupisina, being pitted with Shuli Manu, some like that. Tajamulu, let on the Saligune, huh? Tell me in your son, little who pitted. Sonos Yasi Yagisa, Yedin Son of Light. ခင်ဗျားတို့เนาะပြောင်းရွှေ့ခြင်းနေအလွန်ကောင်းတယ်ရှင်နေမြုံနိုင်ခြင်းနေအလွန်ကောင်းတယ်တချို့ကိစ္စတွေကိုစွန့်လွတ်ပလိုက်တာရအလွန်ကောင်းတယ်ဟုတ်ပြီเนาะနောက်တစ်ခုကတော့ဗာလဲဆိုတော့ဓာတ်ရဲ့သင်္ကေတဒုက္ခဓာတ်เนาะဓာတ်ရဲ့သင်္ကေတဓာတ်ရဲ့သင်္ကေတတော့ဗာလဲဆိုတော့ဓာတ်တော့စိတ်ကနာရအကျဉ်းအကျကြုံတွေ့ရတာတွေပဲအကျဉ်းအကျကြုံတွေ့ရတတ်တယ်ပြောချင်တာကတော့မတရားမှုတွေ
ကသူတော်ဘာဘုံမတရားတဲ့စိတ်တစ်ခုရှိရသူတွေဟာမတရားမှုတွေရှိနေရသူတွေဟာနှစ်ထောင်၂၄မှာမတရားမှုရဲ့တိုင်အကျဉ်းအတက်တွေကိုခံစားရတယ်။ဒါကြောင့်မလို့တရားမြတ်တာဘုလို့လိုအပ်တယ်ပေါ့နော်။ကျင်းတဲ့ချက်တွေကြုံရတယ်။အထူးသဖြင့်တော့မကောင်းမှုကျူးလွန်တဲ့သူတွေဟိုဖန်ဆင်းနိုင်တဲ့ဖန်ပလိုက်တဲ့သင်္ကေတဖြစ်တယ်။ဒါကြောင့်မလို့သူတော်ဘာဘုံတွေကအောင်မြင်ပြီးတော့တကယ်တန်းလောကပေါ်မ
ကောင်းမှုကျူးလွန်သူတွေဟာရရှိလိမ့်မယ်ဒီလိုပဲမကောင်းမှုကျူးလွန်ထားတဲ့သူတွေကလည်းမကောင်းမှုရဲ့အပြစ်ဒဏ်ကိုကြုံတွေ့ရမှာနဲ့တစ်ခုဖြစ်ပါတယ်ဒုက္ခထားခြင်းနောက်ဆုံးမကျေတစ်ခုကတော့ဗာလဲဆိုတော့အလွန်ကြိုးစားသောသူတွေရဲ့နှစ်တည်းနေဖြစ်ပါတယ်ကြာရှိပွင့်လာနော်အမှန်တန်ကိုပဲအလုပ်တွေတာဝန်တွေများမယ်နေဖြစ်ပါတယ်ဒါကြောင့်2024လေးခုနဲ့ဟာအလုပ်ကြိုးစားသူတွေအလုပ်လ
အတို့ကျုပ်ပြန်ပြောရင်ရှေ့ကနားရဲ့ဆွမ်းအားဟာကြီးမားတဲ့ဆွမ်းတစ်ခုဖြစ်တယ်ခြင်သေးဦးတော်မှာပဲเนาะဒါစက်ကံပြလို့ရတယ်ဖန်တင်နေတဲ့အထိဆွမ်းအားရှိရဲ့ဥကောင်းထက်မှာ ဒီလိုနှမျိုးမှာပညာသင်ကြားတဲ့ဆရာမတွေတို့နောက်တစ်ခါကျအနုပညာနယ်ပယ်ကနောက်တစ်ခါကျိုးစားတဲ့အမျိုးသမီးတွေနောက်တစ်ခါဖက်ရှင်အလှအပစပင်းမိတ်ကစသည်အဖြင့်အမျိုးသမီးတို့နဲ့ပတ်သက်တဲ့နော်အကြောင်းအရာတွေနောက်တစ်ခါအမျိုးသမီးတို့ရဲ့အလွန်ထူးခြားတဲ့စေဝါတွေနောက်မှာအလွန်ထူးခြားတဲ့နော်ဂုဏ်သတင်းအောင်မြင်မှုတွေကိုကြားသိရမယ်နေ့ဖြစ်ပါတယ်အဲ့တော့အဲ့လိုနှမျိုးမှာအလွန်တူတဲ့သ
ตีนรู้กูแลมปะปี้แม้ทวนเจนไดมะดีมาชีตัวกงตัวผิดแต่ตีนกระดาษนี่ปะเลยอลนจูซาเลยดาใบแม้เนาะนำแม้อลนทินชาเลยดาใบแม้อกงจาเลยญาติดาดิตรีทาแม้อเลลุนี่ญาติดาดิตรีทาแม้นอกกระจาတော့อัชက်กงไดขายด้วยเนาะตรีทามาဖြစ်ပါတယ်ဒါကြောင့်ရှစ်ကနန်းရဲ့လွမ်းမိုးမှုရှိတယ် 2024ခုနှစ်ကနေပြီးတော့ပဲလက်ဆောင်ပြောပြပေးမယ်အဲ့ဒါတော့ဗာလဲဆိုတော့ နောက်2024ခုနှစ်ဇန်နဝါရီလ 1ရက်နေ့ကနေပြီးတော့2024ခုနှစ်ဒီဇင်ဘာ 31ရက်နေ့မှာမကြာခဏမိမိရဲ့အသုံးဆောင်နေမှာထထရင်နုအခရာလေးရေးပြီးဆောင်ရင်းအားဖြင့်အခွင့်အလမ်းကောင်းနေကန်ထရာလေးကြုံပါလိမ့်မယ်အဲ့တော့ဥမာငွေကြေးနဲ့ပတ်သက်တဲ့ကိစ္စအစဉ်ပြေခြင်းနဲ့ဆိုရင်ပတ်စံပေါ်မှာခဲနိုင်တဲ့ထထရင်နုအခရာရေးပါ
Alokan in a bandalo, a simbi in a so, Alokan Yungama, a simbi Vaniama, Tarinu Akiani Jiva. Aloba Chimani Bama, Tarinu Akiani Jiva, Sadiabi, Tarinu Akiago, Mimino, a simbi met Niali to Huma, Sound Haji and Tong Haji Api, Nadana San Liguni, ha, Gambiam Yama Nia, Saja right to go to Gine, Gan Tarit, think it amu, do Yabari. Aloba, the Nemuni, the other media dread, Nadana San Liguni Masuin. A quay lani yare, nipchede. Juda ato mudra, a deep way yame. Luya sego pimambio, omyame. The negoni dadamili a dread. Shikanaya candia ya, candiana meya. Songa joya kuyeno uzenu, majakana. A dishimu lurani apchin. Jutu shibame. A logani mujiri jamai dread. The negoni dadamili ha. A dishimu lurani apchin. Jutu barime. Tena dadamili garo. Dinetama, weedy. Now, we gene a better lady to a shame on Lon Jimmy. Belumio shame on Jim Leswing. A person a bona cana winame, Muriani Pianto Bolo Dreddy, a Johnny Borade, a Muri, Jenny Muna, a person who won't have win a longer than Sandalum you. No candy, I, we gene a better look, Luxam, a shame on Vienna, Shibalime. Then in another media, Nina. Shikanai and Namuja, Jama in a better look, Chalau, Karu, a Joru in a better lady, and Yanka Shinane. I don't know the other media in a kind long Kamulu to Garo. Majakana, Wisaku, Shirago, Clerigo, Mobu Beijing, Apsin, Kandiago, Yanada Bime, a Queen Bibalime. In other media to Garo, Shikana, Lamu, Shemu Janitama, a yeti, a young lady was somewhere that day. Ubama, Kuma, see a busy young blader, a ancient Chinese ship later, young blader, a Ludian, a twilighter, young later, sorry, in other media. เราน่ะเสร็จลิกุเนี่ยมาตัดสายนี่บาลิมั้ยเองาตาตมิโดก็တော့ก้าวเนี่ยอเปียงเลลูกเว้ยไม่อยู่หรอกมั้ยตะเนียนเนี่ยชวยจีนอเปียงจีนอสีเซมิวฤดีเลิกอ่ะตัดเดก้าวเนี่ยขวัญและอเปียงและผิดผู้จုံด้วยอ่ะตัดเดอะทุษะเพิ่นเนาะตรุ่ยมาซีโดเมสซีโดสายยศสารานุเนี่ยปัดตะลาเมรีดิสิทธิ์เป็นมาอ่ะตัดเดเองาตาตมิฤดิด้วยกั้นอโจบิบุโลตกก็တော့ตะลอกตะจิงตะจิงชิปาดอตีลาโกก้าวสอคันอยู่สอดดีพี่รอตีลาวิตุฤดิเ
ဘုရူသားမီးတွေတက်ကတော့ဒီနေ့ဟာဘုရူကျိုးနဲ့ရှေ့ကနိုင်တိုက်ခိုက်ပြန်ဆိုင်မှုကြောင့်မလို့အလွန်ကြိုးစားအထောက်ခွင့်ရတဲ့အချိန်ဖြစ်ပါတယ်။ဘုရူကျိုးဟာရှေ့ကနိုင်နဲ့တွေ့တဲ့အခါမှာအယောင်လက်တဲ့တင်ဂိတာရှိပါတယ်။ဒါကြောင့်မလို့ဘုရူသားမီးတွေဟာဒီနေ့မှာကိုယ်ကြီးကိုယ်စွေးပြတ်သားခွင့်ရမယ်။လုပ်ငန်းဆောင်တာကိစ္စရင်းနဲ့ပတ်သက်လို့နာမည်ကုန်သတင်းကြော်ကြမယ်။
ဒါကြောင့်ဘုရူသာမိတွေအနေနဲ့ကတော့အမှန်ထူးဆန်းတဲ့အကျိုးအခွင့်ခံစားခွင့်တွေရမယ်နှစ်တစ်ခုဖြစ်ပါတယ်အဲ့တော့ဒီနေ့မှာဘုရူသာမိတွေအနေနဲ့ရှေ့ကနေဖျားမမှုကြောင့်မလို့တွေးသားတို့တွားတို့နဲ့ပတ်သက်တဲ့ကျမ်းမာရဲ့ဉာဏ်ခံမျိုးတွေဖြစ်တတ်ပါတယ်ကံလုံးကောင်းမလို့တော့ကတော့မိမိနှီးစားရမိမိရဲ့ကုသိုလ်ဌာနကိုအလူခံနိုင်မဲ့ဒါမို့ရင်အလူပြုနိုင်မဲ့တရားကိုတာမဏိဘဝ
ကျွန်တော်တို့ကတော့ဒီနေ့ဒီနေ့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 ကျွန်တော်တို့ကတော
ကျန်တာပြည်သားမိတို့တော့ဒီနှစ်ဟာကိုမှရှိရပစ္စည်းရောင်းတဲ့အသက်ဝယ်တဲ့လဲတဲ့ဖလဲတဲ့အလုံးနဲ့ပတ်သက်တာတွေပတ်သက်တာတွေအတွက်အခွင့်အရေးကောင်းတွေကြုံလာမျိုးတွေဖြစ်ပါလိမ့်မယ်ကျန်တာပြည်သားမိတွေဒီနှစ်မှာအကျိုးထူးဖို့เนาะအနာအကျိုးအနနာရှိဖို့လို့တော့ကတော့ခါရတော်ဤထဲမှာအောင်းညင်းရှိပါဆိုတဲ့ခါရတော်ရှိပါတယ်အဲ့ဒီအောင်းညင်းရှိပါခါရတော်ကိုမကြာခဏရွတ်ဆိုခြင်းနဲ့
အောင်မြင့်ရှင်ဘာကာရတော့မာရရကံကစံစောရံစိန်သမန်နိစာတစ္ဆကံနာဂံပကံစိနေစီနောဟောတုမေစီယမင်္ဂလံဆိုတဲ့ကာရတော့ဖြစ်ပါတယ်။
အဲ့တော့အင်တာနက်မှာရိုက်ရှာကြည့်ပေါ့အောင်ရင်းရှင်းမကတာလို့နော်ပါဠိရောအတန်တော်တွေ့ပါလိမ့်မယ်ကြာသာပြီးသားမိတွေနဲ့2024ခုနှစ်တနည်းလုံးရွှတ်ဖတ်ဖို့ပူဇော်ဖို့အခွင့်ထူးရစေတဲ့ခါတော်များဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ကတော့တောက်ကြသားမိတွေနဲ့တော့ဒီလိုနှစ်မျိုးမှာခီးကျူတဲ့ကိုရောက်ရှိတယ်ခီးစင်းတွေတော့လာတတ်တယ်အပြောင်းအရွှေ့အပြောင်းလဲတွေကျွမ်းတတ်တယ်နောက်တစ်ခါ
အတိအမှတ်ပြုခံရမျိုးတွေအခွင့်အရေးကောင်းတွေရတယ်နှစ်ဖြစ်ပါတယ်တောက်ကြသားသမီးတောက်ကြဂျိုနဲ့ရှေကနန်းနဲ့နင်းရတော့မိသားစုမငြိမ်မသက်မှုမျိုးတွေအသိန်းဖွဲ့မငြိမ်မသက်မှုမျိုးတွေရှိတတ်ပါတယ်အဲ့တော့မိမိရဲ့မိသားစုထဲမှာတောက်ကြသားသမီးပါရင်အသိန်းဖွဲ့မှာသဘောထားကွဲလွဲမှုမိသားစုမှာသဘောထားကွဲလွဲမှုအထင်မြင်လွဲမှားမှုတွေကြုံတတ်တာမျိုးကိုသတိထားမှာဖြစ်ပါတယ်အဲနောက်တစ်ခုကတော့
ကျန်တဲ့ကုမျက်နှာသာပေးဖို့အတွက်အခွင့်အရေးပေးဖို့လို့အတွက်ကတော့တောက်ကြနေတိုင်းတောက်ကြနေတိုင်းတောက်ကြနေတောက်ကြနေတိုင်းမနက်၈နာရီဖြစ်စီည၈နာရီဖြစ်စီအလင်းတိုင်း၈နာရီမြတ်စွာဘုရားရှင်ကိုပူဇော်ပြီးဆုတောင်းတိတ်တံပြုခြင်းအပြင်ကိုယ့်ရဲ့ကံတရားရဲ့ကံလင်းစီရဲ့မျက်နှာသာအခွင့်အရေးပေးတာလေကျုံတွေ့ရပါလိမ့်မယ်နော်ကဲစနေသားသမီးတွေကတော့ဒီနေ့ 2024ခုနှစ်ဟာအတိုက်အခိုက်အပြိုင်ဆိုင်အလွန်များပြီးတော့ကျိုးစားအားထုတ်ရတဲ့တစ်ခုဖြစ်ပါတယ်။မိမိရဲ့အကျိုးစီးပွားတဲ့သူတစ်ပါးရဲ့အကျိုးစီးပွားကိုဦးဆောင်ဆောင်ရွက်ရတဲ့အခြေအနေမျိုးတွေကြုံတွေ့ရနေပါတယ်။အောင်မြင်မှုကြီးကြီးမားမားတွေရမယ်။ထို့အတူဆုံးရှုံးနေနာမှုတွေအားလည်းရှိနေတတ်တဲ့ကိန်းဂဏန်းမျိုးပတ်သက်မှုဖြစ်ပါတယ်။စနေဂျုံနဲ့ရှစ်ဂဏန်းဟာလှုပ်ရှားမှုအရှိန်အ
ဒီလိုနှမျိုးဟာယာရုဒိုရာမျိုးတို့အခွင့်အကောင်ရတာမျိုးတို့အဲ့ဒါကကောင်းတဲ့အလုပ်တစ်ခုရှောင်းလိုက်တာရတာမျိုးလို့ဆိုတာစနေသားသမီးတွေရဲ့ကောင်းမြတ်တဲ့အခွင့်အရေးဖြစ်ပါတယ်စနေသားသမီးတွေတကတော့နာမည်ကုန်သတင်းကြော်ကြပြီးတော့သူတို့ဘာရဲ့ကိစ္စတွေကိုစွန့်စွန့်တမန်ဆောင်ရွက်ပေးရမယ်နှစ်ဖြစ်ပါတယ်အဲ့တော့စနေသားမီးတွေနေနဲ့ကျမကြီးနဲ့ပတ်သက်တာကတော့ဦးကောင်းတို့အာယုံကျော်တ
ကံအထူးကောင်းမလို့အတွက်ရှစ်ကဏ္ဍနဲ့ပတ်သက်တဲ့နမိတ်ရရာအနေနဲ့ကတော့တတဝါရှစ်ကောင်းဥပမာဆိုတော့ငါးရှစ်ကောင်းငှက်ရှစ်ကောင်းစသည်အဖြစ်ပေါ့တတဝါရှစ်ကောင်းတလားတစ်ချိန်ဘေးမလွတ်ပါတတဝါလေးတွေဘေးမလွှင်လွတ်လွတ်မြောက်တယ်လို့မျိုးမိမိဒီလည်းလွတ်မြောက်ချမ်းသာခြင်းကိုရဖို့အတွက်ဆူတောင်းတိတ်ထိုင်ရမယ်ကာလတစ်ခုအချိန်တစ်ခုဖြစ်ပါတယ် ဘုရူအလွန်ကံပြတဲ့ရာဟုခမမွေးဖွားတဲ့ရာဟုသားသမီးတွေတော့ကတော့ရာဟုဂျိုနဲ့ရှေကနိုင်ပေါင်းစည်းမှုသဘောတရားအရရာဟုသားသမီးတွေဟာဒီလိုနှိမ့်မြှုပ်မှာတော့လက်ပွင့်နဲ့စမ်းပွင့်နဲ့ကံပွင့်နဲ့ကောင်းတဲ့အခွင့်အရေးကောင်းတွေဖြစ်တယ်ရာဟုသားသမီးတွေနေနေကတော့အပြိုင်ဆိုင်တိုက်ခိုက်တွေကိုအနိုင်ရသွားမယ်အခြေအနေကောင်းသတင်းကောင်းအခွင့်အရေးကောင်းတွေရလာလိမ့်မယ်လူမျိုးကြားတို့တိုင်းရင်းသ
ဒီနေ့ကျွန်တော်တို့ရဲ့အရန်ကိုဟိုဖလာမှုမှုရှိမှာဖြစ်တယ်ဥပမာဆိုပါဆိုအရင်တုန်းကနော်အလုပ်လုပ်တာနဲ့2024ခုနှစ်မှာအလုပ်လုပ်တာနဲ့ပိုကိုကြိုးစားရမယ်ပိုကိုအားထုတ်ရမယ်ပိုကိုပတ်စံရှာရမယ်ပိုကိုပတ်စံသုံးရမယ်ဆိုတဲ့အရှင်ဟုံမျိုးတွေကြိုးစားရမယ်နှစ်တစ်ခုဖြစ်ပါတယ်ရောက်သားမိတွေအတွက်ရရရအနေနဲ့ကတော့မကြာခဏတိလရှင်တွေကိုဆန်ရှစ်ဆုပ်လှူဒါန်းတဲ့ကုသိ
ပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးခန့်ကျော်စွာရဲ့2024ခုနှစ်အတွက်ငွေဝင်ရရာအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာခုနှစ်သားများအတွက်2024ခုနှစ်မှာငွေကြေးများစသဖြင့်ရရာအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ ရောင်းရံယူနားမစင်မိမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကိုဆော့ခိုင်းမနေရသေးဘူးဆိုရင်ဆော့ခိုင်းနေပြီးအားပေးသွားကြပါလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချိန်မေ့ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုကျမချင်းနေပြေဆုံးကြပါစေလို့လဲကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဆုတောင်းမေတ္တာပို့သားလိုက်ပါတယ်ခင်ဗျာကဲကိုဆက်လက်ပြီးရောဆရာကြီးခန့်ကျော်စွာရဲ့
ရရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာကျွန်တော်ဒီနေ့ညပြောပြပေးမယ်2024ခုနှစ်မှာငွေဝင်ဖို့လို့အတွက်အလွန်ထူးဆန်းတဲ့ရရာလေးတစ်ခုအကြောင်းကိုဒီနေ့ညစကားလက်ဆောင်ပြောပေးမယ်နော်ဆရာစီကိုဖုန်းဆက်ရှင်နဲ့ပဲချင်းဆက်လို့ရမယ်ဆရာနဲ့မနေ့6နှစ်ရနေပြီးတော့မနေ့7နှစ်ရွဲ့မှာတော့ ကျွန်တော်စီကိုတုံညာကိုလင်းနေတော့669တင်လေးလေးကျွန်တော်အမြဲတမ်းကိုင်းတဲ့ဖုန်းနံပါတ်ကိုဆက်သွယ်လို့ရပါတယ်အဓိဋ္ဌာန်လုံနေလည်းကောင်းမအားလိုက်ရင်လည်းကောင်းတယ်လီဖုန်းပိတ်ထားတဲ့ဆိုရင်တော့ကျွန်တော်မအားဘူးလို့နားလည်းခွင့်လို့ပြီးတော့နောက်ရက်ကိုပြောင်းရွှေ့ဆက်သွယ်ပေးပါနော်မဲဆောက်ကဆိုရင်လည်းမဲဆောက်ကမှာကြမယ်ဆိုရင်ပေးစကန်မက်ဆေ့ချာမှာအဲမဲဆောက်လေးစာလေးနဲ့ဖုန်းနံပါတ
Ubana is a winner, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen up his head. Yo, Daru Yard, and Muganis are the man, and he was seen